ုသောတိကမာမြိုင်တော်ရရဲ့လွတ်လပ်သောစိတ်လွတ်လပ်သောစိတ်စာအုပ်ကလေးကိုဖတ်ရှုခွင့်ပူဇော်ခွင့်ပြုပါလို့ဆရာတော်ဦးဇော်တိကနဲ့သက်ဆိုင်သူများထံမှခွင့်ထောင်လိုက်ပါတယ်ရှင်။အပိုင်း7အမှန်တရားကတင့်ကိုလွတ်လပ်စေမယ်။အမှန်တရားနဲ့လွတ်လပ်မှုကိုရှာဖွေတာနဲ့အမှန်တရားနဲ့လွတ်လပ်မှုကိုချစ်တာလားအစင်မြင်တာမြင့်မြတ်တာမရှိဘူး။လူဘဝမှာအမှန်တရားဟာအစဉ်အတန်းအမြင့်ဆုံးတန်ဖိုးထားစရာဖြစ်တယ်။အမှန်တရားနဲ့ထက်တူတန်ဖိုးထားစရာကလွတ်လပ်မှုဖြစ်တယ်။ဒီနှစ်ခုဟာတွဲနေတယ်။သူတို့နှစ်ခုကိုခွဲလိုက်ရင်ပြဿနာဖြစ်တယ်။အမြင်မှားသွားနိုင်တယ်။အမှန်တရားမပါတဲ့လွတ်လပ်မှုနဲ့လွတ်လပ်မှုမပါတဲ့အမှန်တရားကစိတ်ရှုပ်ထွေးမှုအသည့်အမြင်မှားမှုအတိတ်ဘယ်ကောင်မှားမှုတွေကိုဖြစ်စေနိုင်တယ်။ Truth can make you free.အမှန်တရားကတင့်ကိုလွတ်လပ်စေမယ်လို့ရှေးပညာရှိများကပြောခဲ့ကြတယ်။ဒါကြောင့်အမှန်တရားနဲ့လွတ်လပ်မှုကိုတွဲပြီးအတိတ်ပဲကောက်ရမယ်။အမှန်တရားမပါတဲ့လွတ်လပ်မှုဟာလွတ်လပ်မှုအစစ်မဟုတ်ဘူးလို့သဘောပေါက်ဖို့လိုတယ်။လိင်ညာမှုတွေနဲ့လက်စားမှုတွေနဲ့ရောနှော်ပြီးလူချိုင်များအောင်ပြောနေတဲ့ဇာတ်ကားတွေကငစားနဲ့ငားကိုမြားတယ်လို့လုပ်နေတာပါ။ငစားကိုသာမြင်ပြီးငမားချိတ်ကိုမမြင်ရင်မျိုးဝီးမှထွေးလို့များတဲ့ဒုက္ခကိုခံစားရလိမ့်မယ်။ဒါကြောင့်လက်စားမှုတွေကိုသတိထားဖို့လိုတယ်။သူကမဖြစ်နိုင်တဲ့မျှော်လင့်ချက်တွေကိုပေးနေရင်ကိုကကို့လွတ်လပ်မှုကိုပေးလိုက်ရတော့မယ်ဆိုတာကိုသတိထားပါ။ငါကိုအားကိုးပါ။ငါလုပ်ပြီးမယ်။ငါအကုန်တာဝန်ယူတယ်ဆိုတဲ့စကားမျိုးကိုဘယ်တော့မှမယုံပါနဲ့။အမှန်တရားနဲ့လွတ်လပ်မှုဟာတိမ်မွေးနဲ့နေတဲ့အရာဖြစ်လို့စိတ်ဓာတ်အစဉ်အတန်းအသိဉာဏ်အစဉ်အတန်းမြင့်လာမှမြင့်လို့တဲ့တံပိုးထားရလာလေ။အပန်တရားနဲ့လွတ်လပ်မှုကိုတံပိုးထားရလာပြီဆိုရင်မြင့်မြတ်တာကိုသိလာပြီ။ Level of being မြင့်လာပြီလို့ဆိုနိုင်တယ်။အမှန်တရားကိုမချစ်တတ်ဘူးဆိုရင်ကိုမချစ်တတ်သေးဘူးလို့ပဲဆိုရမယ်။လွတ်လပ်မှုကိုမချစ်တတ်သေးဘူးဆိုရင်ကိုတကယ်မချစ်တတ်သေးဘူး။ကိုမလွတ်လပ်တဲ့ဘဝမလွတ်လပ်တဲ့အခြေအနေကိုရောက်အောင်လုပ်တာဟာကိုရက်စရာရောက်ပါတယ်။တနေ့ထက်တနေ့ပိုးပြီးလွတ်လပ်တဲ့သူဖြစ်အောင်သတိနဲ့ဉာဏ်နဲ့နေမယ်လို့ရည်ရွယ်ချက်ထားပြီးကြိုးစားနေမှကိုချစ်ရရောက်တယ်။မမှန်တာမယူသားတာကိုမလုပ်ဘူးဆိုမှကိုတန်ဖိုးထားရချစ်ရရောက်တယ်။ဝင်ရဖို့ကိုကြိုးစားတယ်။လွတ်လပ်မှုဆုံးရှုံးမှာကိုတော့ထက်မတွက်ဘူးဆိုရင်လွတ်လပ်မှုထက်ငွေကိုပိုးပြီးတန်ဖိုးထားတယ်လို့အတိတ်ပဲပေါက်တယ်။ကိုဂွေနဲ့ရောင်းစားလိုက်တာပဲလို့အတိတ်ပဲပေါက်နေတယ်။ကို soul up ငွေနဲ့ရောင်းစားလိုက်တာဟာကျွန်ခံလိုက်တာပဲ။ကျွန်ဘွားရအောင်ကိုပို့လိုက်တာပဲ။အဲ့ဒါဟာကိုချစ်ရရောက်သလား။ကိုသားသမီးတွေအတွက်လည်းအဲ့ဒါလိုပဲစဉ်းစားကြည့်ပါ။ငွေရဖို့တခုကိုအဓိကထားပြီးကိုသားသမီးတွေရဲ့လွတ်လပ်မှုကိုအဆုံးရှုံးခံလိုက်တာဟာသားသမီးတွေကိုကျွန်ဘွားရအောင်တွန်းပို့လိုက်တာပဲ။အဲ့ဒီလိုလုပ်တာဟာချစ်ရရောက်သလား။ငွေရပြီးဂုံရှိပြီးလွတ်လပ်မှုမရှိတဲ့ဘဝကိုမက်မောတာဟာဘဝရဲ့မြင့်မြတ်တဲ့သဘောကိုမခံစားတတ်လို့ပါမိဘတွေကဘဝရဲ့မြင့်မြတ်တဲ့သဘောကိုမခံစားတတ်ရင်သားသမီးတွေကိုလွတ်လပ်မှုရှိအောင်လွတ်လပ်မှုကိုချစ်တတ်အောင်နှီးပေးဖို့အားပေးဖို့မလွယ်တော့ဘူးနော်ကိုတကယ်ချစ်တဲ့သူကအမှန်တရားနဲ့သူ့စိတ်နဲ့အတူတူဖြစ်သွားပြီအမှန်တရားနဲ့လွတ်လပ်မှုကိုချစ်တာနဲ့မိမိကိုယ်ကိုချစ်တာခွဲထားလို့မရဘူးအမှန်တရားနဲ့လွတ်လပ်မှုကိုမချစ်ရင်ကိုမချစ်နိုင်ဘူးအမှန်တရားပေါ်မှာသစ္စာရှိတာဟာမိမိကိုယ်ပေါ်မှာသစ္စာရှိတာပဲအမှန်တရားကိုသစ္စာဖောက်တာဟာမိမိကိုယ်ကိုသစ္စာဖောက်တာပဲအမှန်တရားကိုသစ္စာဖောက်လိုက်ရင်ကိုမချစ်နိုင်တော့ဘူးဒီလိုရှုထောင့်ကနေကြည့်ရင်ကိုချစ်တဲ့သူတော်တော်နဲတယ်ဆိုတာတွေ့ရတယ်ကိုချစ်တယ်လို့ဆိုပေမဲ့လွတ်လပ်မှုနဲ့အမှန်တရားကိုတော့မချစ်ဘူးလွတ်လပ်ဖို့မကြိုးစားဘူးအမှန်တရားကိုသိဖို့နဲ့အမှန်တရားကိုကျင့်သုံးဖို့မကြိုးစားဘူးလွတ်လပ်မှုနဲ့အမှန်တရားကိုရောင်းစားနေတယ်မိမိသီးသားလေမိမိရဲ့ကိုယ်ွယ်ရာဆိုတဲ့စကားကိုဘယ်လိုအတိတ်ပဲကောင်းမလဲအမှန်တရားကိုမချစ်တတ်ရင်မိမိကိုမိမိကိုယ်ွယ်ရာလို့ဘယ်လိုလုပ်ပြောနိုင်မလဲအမှန်တရားကိုချစ်မှသာမိမိကိုမိမိကိုယ်ွယ်ရာလို့ဆိုနိုင်မယ်အမှန်တရားကိုသစ္စာဖောက်တဲ့သူကမိမိကိုလည်းသစ္စာဖောက်လိုက်ပြီးသစ္စာဖောက်တဲ့သူကိုမကွေးကွယ်နိုင်ဘူးဒါကြောင့်သစ္စာဖောက်လိုက်တဲ့မိမိဟာမိမိရဲ့ကိုယ်ကိုယ်ရာမဖြစ်နိုင်တော့ဘူးမိမိကိုယ်ကိုကိုယ်ကိုယ်ရာမဖြစ်နိုင်တော့တဲ့သူမှ
ိုးကွယ်ရာမရှိတော့ဘူးမန်တရားနဲ့လွတ်လပ်မှုဟာကိုးကွယ်ရာဖြစ်တယ်မန်တရားကိုတကယ်ချစ်တဲ့သူကမမှန်တာကိုလက်မခံတော့ဘူးမဟုတ်တာမမှန်တာမတရားတာတွေကိုလုပ်နေတဲ့သူကကိုကိုကိုတကယ်ချစ်တဲ့သူလို့ပြောနိုင်မလားကိုကုံသိခါကိုကိုတန်ဖိုးမထားတဲ့သူကကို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 ကုံသိခါကြောင့်အောင်လုပ်တာပဲမန်တရားကိုတန်ဖိုးထားတဲ့သူလွတ်လပ်မှုကိုတန်ဖိုးထားတဲ့သူကိုကိုကိုရောင်းမစားတဲ့သူကိုတွေ့ရတဲ့အခါအင်မတန်လေးစားတဲ့စိတ်ဖြစ်တယ်။အဲ့ဒီလိုလူနဲ့ရာသက်ပံမိတ်ဆွေဖြစ်ခြင်းနဲ့အဲ့ဒီလိုလူကိုသွားလေရာမှာရှားနေတယ်။စားတဲ့ပေထဲမှာအဲ့ဒီလိုလူကြောင့်ဖက်ရရင်လည်းဖက်လို့မဝနိုင်ဘူး။ချိန်ချင်းပြန်ဖက်တယ်။မြတ်စွာဘုရားကြောင့်ဖက်ရတော့လေအမှန်တရားနဲ့လွတ်လပ်မှုကိုအစဉ်အမြဲဆုံးရအောင်သိတဲ့သူခံစားတဲ့သူဖြစ်နေကြည်ညိုမြတ်လို့လေးစားအားကြတယ်ဘုရားဆင်းတို့တော်ကိုမြင်ရဖူးရတဲ့ကလွတ်လပ်မှုနဲ့အမှန်တရားကိုကိုးစားပြုတဲ့ simple အနေနဲ့ကြီးညိုစိတ်ဖြစ်တယ်။မြတ်စွာဘုရားရဲ့လွတ်လပ်မှုနဲ့အမှန်တရားကိုသိတဲ့ဉာဏ်တော်ကိုကိုးကွယ်ပါတယ်။လွတ်လပ်မှုနဲ့အမှန်တရားကိုသိနိုင်အောင်နီးလန်းပေးတဲ့ဘုရားကိုဆရာဖြစ်နေကိုးကွယ်ပါတယ်။မြတ်စွာဘုရားကိုကို့အလိုဆန္ဒတွေကိုပြည့်အောင်လုပ်ပေးမဲ့သူလို့မယူဆဘူး။ဘုရားဟာဘယ်သူအလိုဆန္ဒကိုမှပြည့်အောင်လုပ်မပေးဘူး၊လုပ်မပေးနိုင်ဘူး။ရာဒူတူအောင်စီးပွားဥစ္စာတူအောင်ဖះကိုပုံမျိုးမျိုးထုလို့ကိုးကွယ်နေတာဖះရဲ့ဂုံကိုမသိလို့ပါကိုးကွယ်ပုံမှားနေပါတယ်အဲ့ဒီထဲမှာပညာရက်ဆိုတဲ့သူတွေတော်တော်များများပါတယ်ဆုတောင်းတာတွေတိတ်များနေတဲ့သူဟာဘာသာတရားဆိုတာရဲ့တဘာဝကိုမသိလို့ပါဆုတောင်းနေဆိုတာဘယ်သူစီကတောင်းတာလဲဘယ်သူကပေးမှာလဲဗုဒ္ဓဘာသာတရားမှာပေးမဲ့သူမရှိဘူးကိုလိုချင်တာရအောင်ကိုဟာကိုပဲလုပ်ယူရမယ်ဆူတောင်းနေဆိုတာကိုယ်ဆန္ဒကိုကိုအတည်ပြုတာပဲ confirm လုပ်တာပဲကိုယ်စိတ်ကိုဦးတည့်ပေးလိုက်တာပဲလေးထဲမှာများကိုထည့်ပြီးရင်လေးကိုတင်ပြင်းမှတ်ကိုချိန်ပြီးလွတ်လိုက်တာပဲလေးနဲ့များကကိုလှုပ်တဲ့အလုပ်ပဲပြင်းမှတ်ကိုချိန်ပြီးပြည့်လွတ်လိုက်တာကဆူတောင်းလိုက်တာပဲအလုပ်ပပပဲဆူတောင်းနေလို့အလကားပဲကိုလိုချင်တာရဖို့ကုအားကိုကိုပြီးလှုပ်ယူရမယ်အရာရာတိုင်းဟာကိုတာဝန်ပဲကိုယ်တော်ဝင်ကိုကိုအပြည့်ဝယူနိုင်တဲ့သူမှသာဘာသာတရားကိုနားလည်တဲ့သူဖြစ်မယ်ကိုစိတ်ကလွတ်လပ်လာမှဘုရားကိုကိုးကွယ်တတ်မယ်ဘာမှမလိုချင်တဲ့စိတ်နဲ့ကိုးကွယ်တတ်မှမမှန်ကန်ကန်ကိုးကွယ်တတ်မယ်အလိုဆန္ဒတွေမပြည့်စုံမှုတွေချိုးတက်မှုတွေအားငယ်မှုတွေနဲ့မလွတ်လပ်တဲ့သူကဘုရားကိုကိုလိုတာပေးမဲ့သူဖြစ်ပဲကိုးကွယ်ခြင်းနဲ့ဒါကြောင့်သူ့ကိုးကွယ်မှုကအမှန်တရားကိုသိအောင်သူ့စိတ်ကိုလွတ်လပ်အောင်အထောက်အကူမပေးနိုင်ဘူးဖုန်ကြီးစီမှာချဲနံပါတ်လားထောင်းနေသူရှိတယ်။ဖုန်ကြီးကလွတ်လပ်မှုရအောင်တတိနဲ့နေနီပေးခြင်းနဲ့သူကအဲ့ဒါကိုမလိုခြင်းမှုချဲနံပါတ်ပဲထပ်တောင်းနေ။အဲ့ဒီတော့ဖုန်ကြီးကတက္ကမကြီးလာတဲ့နေရာမနေပြီလို့ပြောလိုက်ပါတယ်။ဖះဟာသူကိုယ်တိုင်လွတ်လပ်သွားရုံမဟုတ်ဘူးသူ့လိုပဲအားလုံးကိုလွတ်လပ်သွားစေခြင်းနဲ့အဲ့ဒါလိုစေရနာမေတ္တာနဲ့နီးလန်းတွေပေးခဲ့တယ်။အဲ့ဒါကြောင့်ပဲကိုယ်ပယ်လိုက်တယ်ဘုရားဟာတပည့်တွေရဲ့လွတ်လပ်မှုကိုပိတ်ပင်တာမျိုးဘယ်တော့မှမလုပ်ခဲ့ဘူးအဲ့ဒါကောင်းဆောင်ပြီးသားတယ်ဆရာပြီးသားတယ်တပည့်ရဲ့လွတ်လပ်မှုကိုပိတ်ပင်တဲ့သူကဆရာမပြီးသားဘူးဆရာမဟုတ်ဘူးအရှင်ကြီးသခင်ကြီးလောက်ချင်တဲ့သူပဲမြတ်စွာဘုရားက "तू ဟောတာကိုယုံရမယ်"လို့မပြောဘူးလက်တွေ့ကျင့်သုံးကြည့်ပါအကျိုးရှိရင်ဆက်ပြီးကျင့်သုံးပါလို့ပဲပြောတယ်အဲ့ဒါတပည့်ကိုလွတ်လပ်မှုအပြည့်ပေးလိုက်တာပဲတပည့်ရဲ့လွတ်လပ်မှုကိုလေးစားတဲ့သဘောအပြည့်ဝအတိအမှန်ဖြူတဲ့သဘောပဲအဲ့ဒါလိုဆရာမျိုးကိုမှကိုးကွယ်ထိုက်တယ်တပည့်ရဲ့လွတ်လပ်မှုကိုအတိအမှန်မဖြူတဲ့ဆရာဟာတပည့်ကိုကြုံလို့သဘောထားတဲ့သူပဲဒါကြောင့်သူဟာဆရာရောင်ဆောင်နေတဲ့ကျွန်ပန်ရှင်ကြီးပဲအဲ့ဒီချက်ကိုမသိကြလို့တပည့်ခံရင်ကျွန်ဘွားရောက်ကုန်ကြတယ်ဘယ်တော့မှကျွန်ဘွားကိုဖုန်ကြီးကတော့အယောင်မခံဘူးသူများရဲ့ကျွန်လည်းဖြစ်မခံဘူးကိုယ်စိတ်ထဲမှာဖြစ်တဲ့လောဘရဲ့ကျွန်လည်းအဖြစ်မခံဘူးမန္တာကိုတိတဲ့လွတ်လပ်တဲ့သူဖြစ်ရမယ်လွတ်လပ်တဲ့သူမှပဲဖန်တီးနိုင်တယ် Only he who is free creates လွတ်လပ်တဲ့သူမှပဲဖန်တီးနိုင်တယ် Free ဆိုတဲ့စကားလုံးနဲ့ create ဆိုတဲ့စကားလုံးနဲ့အတိတ်ပဲကိုတိတ်နှက်တတ်တယ်လွတ်လပ်တဲ့သူလည်းဖြစ်ရမယ်ဖန်တီးနိုင်တဲ့သူလည်းဖြစ်ရမယ်မလွတ်လပ်ရင်မဖန်တီးနိုင်ဘူးဖန်တီးတယ်ဆိုတာအမှုပညာပတိပပုသို့မဟုတ်ပစ္စည်းထူးဆန်းကိုဖန်တီးတာလဲဖန်တီးတယ်လို့ဆိုနိုင်ပါတယ်ဒါပေမဲ့အစင်းမြင့်ဆုံးဖန်တီးမှုကတော့ကိုယ့်ဘဝကိုကိုဖန်တီးတာပဲကိုယ့်ဘဝကိုကိုဖန်တီးတယ်ဆိုတာကိုယ့်ကိုယ်ပိုင်ဉာဏ်နဲ့ကိုယ့်ဘဝကိုကိုနေခြင်းလို့ကောင်းဆုံးဖြစ်အောင်နေတာဘယ်သူနောက်ကိုမှမလိုက်ပဲ
အမအမန်ကိုကိုယ့်ကိုယ်ပိုင်ဉာဏ်နဲ့ဆုံးဖြတ်တာအတိုင်းဝိုင်းရဲ့အနောင်ဖွဲ့ကိုယ်နေတဲ့ဒေသရဲ့ရင်ကျင်းမှုအနောင်ဖွဲ့တွေကိုလက်မခံပဲလွတ်လွတ်လပ်လပ်ကိုယ့်ဘဝကိုကိုယ်ဖန်တီးတာကိုဆိုလိုတယ်စစ်မှန်တဲ့ဖန်တီးမှုဟာအတိတ်ရဲ့လွမ်းမုံမှုမရှိဘူးအတိတ်ရဲ့လွမ်းမုံမှုကနေလွတ်သွားတဲ့သူသာလွတ်လပ်တဲ့သူဖြစ်လို့ဖန်တီးနိုင်တဲ့သူလည်းဖြစ်တယ်အဲ့ဒီလိုအတိတ်ရဲ့လွမ်းမုံမှုကနေလွတ်လပ်ဖို့ဆိုတာမိုက်မိုက်ကန်ကန်လုပ်လို့ရတဲ့ကိစ္စမဟုတ်ဘူးအတ္တဆွဲခြင်းမှလုပ်လို့ရတယ်အတ္တစိတ်ဟာတိတ်ကိုအားကိုးတယ်တိတ်ကိုမှီပြီးတိတ်ကိုခြေခံပြီးအာယူတယ်ပိစုံပန်တဲ့တယ်မှာနေတဲ့စိတ်ဟာတိတ်ကနေလွတ်နေတယ်ဒါကြောင့်လွတ်လပ်နေတယ်တရားအထုတ်တဲ့အခါမှာပိစုံပန်တဲ့တယ်မှာစိတ်ကိုထားရတာအဲ့ဒါကြောင့်ပဲပိစုံပန်တဲ့တယ်မှာစိတ်ကိုထားနိုင်မှမန်တရားကိုသိနိုင်တယ်မန်တရားကိုသိဖို့တိတ်ကနေလွတ်နေမှရတယ်တိတ်မှနေရင်အတ္တစိတ်နဲ့နေတာပဲတိတ်မှနေတဲ့အတ္တစိတ်ဟာဘယ်နည်းနဲ့မှလွတ်လပ်တဲ့စိတ်မဖြစ်နိုင်ဘူးဒါကြောင့်အတိတ်ရဲ့လွမ်းမုံမှုကနေလွတ်ဖို့ကိုအတ္တစိတ်နဲ့လုပ်လို့မရဘူးအတိတ်ရဲ့လွမ်းမုံမှုကနေလွတ်ချင်ရင်အရင်ဆုံးအတ္တဆွဲကနေလွတ်အောင်လုပ်ပါမလွတ်လပ်တဲ့စိတ်ကလွတ်လပ်တဲ့ဘဝကိုမဖန်တီးနိုင်ဘူးလွတ်လပ်တဲ့စိတ်ကသာလွတ်လပ်တဲ့ဘဝကိုဖန်တီးနိုင်တယ်အတိတ်ကိုမေ့ပြစ်လိုက်ဖို့လည်းမလိုဘူးပြစ်ပယ်ဖို့လည်းမလိုဘူးမေ့လို့လည်းမရဘူးပြစ်ပယ်လို့လည်းမရဘူးဒါပဲမဲ့အတိတ်ရဲ့လွမ်းမုံမှုကနေလွတ်ဖို့တော့လိုတယ်အတိတ်ရဲ့လွမ်းမုံမှုကနေမလွတ်သေးရင်စစ်မှန်တဲ့လွတ်လပ်မှုကိုမရနိုင်သေးဘူးဒါဟာအခက်ဆုံးအလုပ်ပဲကောင်းဆုံးကိုလိုချင်ရင်တက်တက်သားသားတော့မရနိုင်ဘူးခက်ခက်ခဲခဲလုပ်ယူရလိမ့်မယ်ဂုံတွေပကာသနာတွေအရင်တုန်းကဘာတွေလုပ်ခဲ့တယ်ဆိုတာတွေပေါ်မှာကိုယ်စိတ်ကဘယ်လောက်မိကိုနေတယ်လဲဆိုတာသိသေးချာချာမြင်အောင်ကြည့်ပါကုံတွေပကာသနတွေပေါ်မှာမိခိုးနေတာဟာမလွတ်လပ်တာပဲအရင်တုန်းကဘာတွေလုပ်ခဲ့တယ်ဆိုတာပေါ်မှာမိခိုးတာဟာလည်းမလွတ်လပ်တာပဲအဲ့ဒါတွေကနေလွတ်လပ်သွားတဲ့အခါမှမှအသိဉာဏ်ထွက်လာတယ်ဖန်တီးနိုင်တဲ့စွမ်းရည်တွေထွက်လာတယ်တိတ်ကနေလွတ်အောင်ကိုယ်စိတ်ကိုထားတဲ့လာရင်ဘဝဟာအမြဲအစ်စ်ဖြစ်နေမယ်ဒီချက်ကိုမမေ့ဖို့လိုတယ်အတိတ်ကကြုံခဲ့တာတွေတဲကသင်ခန်းစာယူစရာလောက်ကိုပဲယူရမယ်တိတယ်မပိုရဘူးအတိတ်ကိုတန်းတားမနေရဘူးအတိတ်ကအကြောင်းတွေကိုပြောပြီးစိတ်ဖြေတာမျိုးမလုပ်ရဘူးအတိတ်ဟာမရှိတော့လို့သူ့ကိုအားကိုးလို့မရဘူးအတိတ်ကိုအားမကိုးတော့တာနဲ့ပိစုံပန်ဟာပိုပြီးတက်ဝင်လာတဲ့တံပိုးပိုရှိလာတဲ့တွေးတဲ့အတွေးတွေဟာအစ်စ်အစ်စ်ဖြစ်လာတဲ့အသည့်အမြင်တွေကလည်းအစ်စ်အစ်စ်ဖြစ်လာတယ်ပြောတာတွေဟာအစ်စ်အစ်စ်ဖြစ်လာတဲ့မြင်တာကြားတာတွေဟာအစ်စ်အစ်စ်ဖြစ်လာတယ်အဲ့ဒါမှဘဝဟာလည်းအစ်စ်အစ်စ်ဖြစ်လာတယ်လူသေးစိတ်သည့်ဖြစ်ခြင်းရဲ့တိတ်ကိုအာမကိုပါနဲ့ပိစုံပံမှာအကောင်းဆုံးနေပါပိစုံပံမှာအကောင်းဆုံးဖြစ်အောင်နေတဲ့ရင်အနာဂတ်အတွက်ပူပင်သောကဟာအလိုလိုနေသွားပါလိမ့်မယ်တိတ်ကိုလည်းမမီဘူးအနာဂတ်အတွက်ပူပင်သောကလည်းမရှိဘူးဆိုရင်ဘဝဟာပေါ့ပါနေမယ်ဘဝအသည့်ဟာပေါ့ပါတယ်ဘဝအဟောင်းဟာလေးလံနေကိုယ့်ရဲ့တိတ်ကိုသိနေတဲ့သူတွေဟာကိုယ့်ကိုတွေးကြတဲ့အခါကိုယ့်တိတ်ကိုသူတို့စိတ်မှာနောက်ခံထားပြီးကိုယ့်ကိုဆက်ဆံကြတယ်အဲ့တော့အတိတ်ကိုဆက်ဆံတဲ့အတိတ်ပဲကိုတက်ရောက်တယ်ကိုကလည်းအတိတ်ကိုမိခိုတဲ့သူဆိုတာကိုကြည်ကြည်နဲ့နဲ့လက်ခံမယ်ကိုကအတိတ်ကိုမိခိုတဲ့သူမဟုတ်ရင်တော့အမြဲတမ်းကိုအတိတ်ကိုပဲနောက်ခံမှထားပြီးကိုကိုဆက်ဆံတာကိုလက်မခံနိုင်တော့ဘူးအဲ့ဒါလို့ဆက်ဆံတာဟာကိုကိုကိုအတိတ်နဲ့တောင်ဖွဲ့တယ်လို့ဖြစ်နေတယ်မိရဲ့အတိတ်ကိုကာသိတယ်ဒါကြောင့်မိကိုကာသိတယ်မိရမိရဲ့အတိတ်ပဲဆိုတဲ့အတိတ်ပဲတက်ရောက်နေတယ်ကိုရဲ့ပြောင်းလဲမှုကိုလက်မခံတယ်လို့အတိမှန်မပြုတယ်လို့ဖြစ်နေတယ်အဟောင်းကိုပဲလက်ခံနဲ့အတိတ်ကိုလက်မခံဘူးတခါတလေကိုယ့်ကိုသိတဲ့သူတရားမှမရှိတဲ့နေရာကိုရောက်သွားတဲ့အခါမှာကိုယ့်ကိုအတိတ်မှာခြေခံပြီးဆက်ဆံမဲ့သူမရှိလို့တမျိုးလွတ်လပ်တဲ့ရတာကိုခံစားရတယ်တွေ့ရတဲ့သူတွေဟာကိုယ့်ကိုအထင်လက်မကြည့်ဘူးအထင်လက်မသိဘူးအဲ့ဒီလိုအချိန်မှာကိုယ့်ဘဝကိုအတိတ်လိုနေရတာပိုးပြီးလွယ်တယ်ဒါပေမဲ့အရေးကြီးဆုံးချက်ကကိုယ့်စိတ်ပဲကိုယ့်စိတ်ကအတိတ်မှာပိတ်မိမနေဖို့ပဲဒီချက်ဟာပြောလွယ်သလောက်အလုပ်ခက်တယ်နော်ဒါပေမဲ့ရသလောက်လုပ်ပါရသမျှအချိန်မှာတိတ်ရက်လွမ်းမှုမှုမရှိအောင်နေပါဒီနေရာမှာပိစုံပန်တဲ့အောင်တတိနဲ့နေတတ်တဲ့သူဆိုပို့ပြီးလွမ်းမယ်တတိနဲ့မနေတတ်တဲ့သူကအတိတ်ကိုတွေးနေတာများမယ်အတိတ်ကအစင်မပြေခဲ့တာတွေကိုတွေးနေမယ်အဲ့ဒီလိုမဖြစ်ဘဲငါမှန်းခဲ့တယ်လို့ဖြစ်ခန့်ရင်းဆိုပြီးတွေးနေမယ်အဲ့ဒါအတိတ်ကိုကိုဖြစ်ချင်တယ်လို့ဖြစ်အောင်ပြန်လောက်တယ်လို့ဖြစ်နေတယ်အတိတ်ကိုပြင်ဖို့ကြိုးစားနေတယ်အတိတ်ကိုပြင်ဖို့ကြိုးစားတဲ့သူတွေတိတ်များပါတယ်။အဲ့ဒီထဲမှာတခါတလေဖုံးကြီးလည်းပါတယ်။ဒါပေမဲ့အတိတ်ကိုပြင်ဖို့ကြိုးစားတာဘယ်လို့မှစိတ်ချမ်းသာမှုရနိုင်တဲ့အလုံးမဟုတ်ပါဘူး။အတိတ်ကသင်ငန်းစာကိုယူရင်ပြီးပြီ။
And out of Bama Lopum Lodabu, a how hearty be da pillow, secure pitter. Say Tamma Mago Nere, a thicker in secure pitter. Say Tamma Mago Nimyare, same chaya udaja. Lumyazuga, say chayare, secure pitter. How dema, and ninitare. Tabi me, a how dema, cray lo lumiabu. A thicko, pandi lumiabu, a hung a copy. Pondu gulu veyare. Go wow, go tidalo, a thick panty meso ye. Gunan Nisa de Durina sasa ye, keke machine and bula. Samaron and air keke, she nine. Ye no nga lo the lo malolo. Do me a lo the lo go malolo, go go, tin lo and dine, tabi me, guga at us when it, lo dam hobu, at us where gain edu, go wa go, go she on it edu, each and edu go pelo lobby, a pity malay. Together let dead to her, dan dan dead to mahobu, together let dead to got each and it. Do I do miago let each and say gene, do miago, lamujin say, mishibu. Do miaga go wow, lamurago, let lemacane to pite. Do beduzigama, bama, mamiolimbu, melogian budaja. Do go beduma, lamo lumiabu. Do waga shinide. Do go a piercialo malebu. Gonzo a mienzo, woma bea in miaswa piave. Miaswa biaga, piamanaru ye, the late homes and ego, lamb cambu. Sane semi quetamu go long one lamb cambu. Yan cane gama zamaquebu. Mim yogo uzama bebu. Tegra bata zagago let uzama bebu. Yet don't bali bata zagane betia horror mure. Eda hat te yet lamu mugani lunni lubabe. Chetriba. Miaswabia yelunamugo tacha ayo buye nale balime. Miaswabia horror mure diago to gain nale de tuga. A te yet lamu mugani kino te tu pila yame. And after checka. Ludwia chimon dago. Gayerago, madon lo de duga, du boago, du lululele pandi nine. Ludi chimo nao candy, dudo chimo ao, dudo jai niame. Ludi gaya mago jami, dudo makaye ao niame. Era, lulamu mashibu. Go nyan si de la, go wago, gansong piao niame, era, chinasia gansong me. Go nyan e go wago manebe, du miae weba mupa ma moody be. Go wao ni me, so eno. The cuckoo malokema. Luri papio jamale, surago, since I yarrow me. Either loo, since I nia, lulemu, mishirabu, naluta, menala, madala, the yadala, miatala, surago, gunyan ego, since I bar, eti megunga, bo yetibare. Public opinion go nama tava. Go wago, go lululele, panti, peduguma, do come a babur or lubare, eti chego, lilin and at the tishiame, the go gum sense, do miago, do car baby, go do share to got lulla de to mahabu. Lula de duga, the go gum sane du pabu. To get lula de duha, a dazre go lumiao cabby. Daja, the go gum was sambu. Lula de du piapone, go wago go. Panty nine de du piaposora. Lulain tia may ye manche piapare. Goodo, a goodo ye and now pegane, look thare du. Good the la, a good the la, say ha. Goodo, a goodo go, son of light de, look, piora. How de. Beduga gudo agudo go, sono light ale. Yanda pitoyen, gudo agudo gane lodalo. Yanda ha, gudo agudo go, sono light bare. Etherlozo yanaga, gaunari gum lo dabula. Lode, tabi me jogo ro miarabu. Magaunago ro loma, malo dababu. Hode, Magaunago lo dabu. Gaunago ro lo dide, tabi me jogo ro miana dabu. Lojin zele, mishidabu. Etherlozo ro pella lo lanimele. Gudo, a gudo, ye, and now pegani, lodabi. Gudo gale, joma be nine dobu. A gudo gale, joma be nine dobu. Gudo, a gudo, namus alone, and now pegani, lodabi, era, a means on lamube. Gudo go lamasuel and dobu. A gudo go lamasuel and dobu. Gauna uda lote. Bajo go, mamma mio lindobu, lulabi. Gudo, a gudo, rogo, sono lima. Sonso pieta, lulamugo, yaute. Gudo ye jogo round, miolin, dead say, Machiro de car, say ha, lulla dobby. Dija boda bada diama, simian de lulla mugo, pop ya rabe. Gauna go low ye, gaune jogo yame sura. Mangan et me pipale, tapi me. Gauna go low dad, ma dang ma, pa jogo ma, but miolin toy ye, to get lulla dobby. It are songs on the sonum mupite. Ludiga miolin jana, that shiniare, lo so bare. Mamare, go dread Joshima lochene, go loin, go yamelo, Miolinja shima lochene, da the bawa jare. Gauna lole, Miolinja and a lote, Magauna lole, Miolinja and a lodave, the cuckoo go lochena yamelo, Miolin be lodave.
ဖုန်းကြီးကိုလည်းမျောလင့်ချက်နဲ့လှုပ်ခဲ့တာပဲ။ဒါပေမဲ့ရဟန္တာရဲ့စိတ်ကိုနည်းနည်းသဘောပေါက်လာတော့ကိုကရဟန္တာမဟုတ်ပေမဲ့လည်းတခါတလေရဟန္တာစိတ်နဲ့သဘောချင်းနှီးစပ်တဲ့စိတ်မျိုးကိုခံစားရတယ်။ချစ်တာမုန်းတာမရှိဘဲဥပိ္ပခာဖြစ်နေတာမျိုး။တခါတလေတရားအားထုတ်ရင်ကြုံရတယ်ဝန်သာဝန်နဲ့မရှိတာကြုံရတယ်ဘာကူမှမကြောက်တာမစိုးရိမ်တာလွတ်လပ်ပြီးစိတ်အေးချမ်းနေတာကြုံရတယ်စိတ်ကငြိမ့်နေတယ်ငြိမ်အောင်ကြိုးစားနေတာမဟုတ်ဘူးတတိကကောင်းနေလို့အလိုလိုမကြိုးစားရပဲငြိမ့်နေတယ်ဘာမှမတွေးမိဘူးတိတော့တိနေတယ်ကြီးနေတယ်မကောင်းတာကိုလှုပ်ချင်စိတ်တဖြည်းဖြည်းနှဲသွားတယ်ကောင်းတာကိုလှုပ်တာမှတောင်မှငါအတွက်ကြိုးရှိလို့လှုပ်တာဆိုတဲ့စိတ်နှဲသွားပြီးတော့သူ့အတွက်ကြိုးရှိဖို့ဆိုတဲ့ရည်ရွယ်ချက်နဲ့လှုပ်တာများလာတယ်ဒါကဖုန်းကြီးတပါးနဲ့ဒီလိုဖြစ်တာမဟုတ်ဘူးဒီအကြောင်းကိုရင်းနှီးတဲ့တရားအထုတ်ဖော်ရင်းတရားအထုတ်တဲ့တက္ကရာကမတွေနဲ့စကားဆက်မိလို့ပြောတော့တချို့ဒီလိုပဲကိုကြိုးကိုအတိကထားပြီးကုသိုလ်လှုပ်တာနည်းသွားတဲ့အကြောင်းပြောကြတယ်ပြောသက်သက်မဟုတ်ပါဘူးတကယ်ပဲကိုကြိုးဆိုတာကိုမစင်စားမိတာများလာတယ်လှုပ်တဲ့နာကိုလှုပ်လိုက်တယ်ကောင်းနာကိုလှုပ်လိုက်တယ်ဘာကြိုးမှလိုချင်စိတ်မရှိတာများလာတယ်အရင်တုန်းကတော့ကုသိုလ်များများရဖို့ကိုတိတ်ဦးစားပေးတယ်အခုတော့လူတဲ့နေရာမှာကိုတက်နိုင်တာကိုလှုပ်ပေးဖို့ကိုဦးစားပေးတယ်တချို့လူတွေပြောတာကြားဘူးတယ်ကို့ဘို့အထုတ်ပါအောင်လှုပ်ရမယ်ဆိုတာကြားဘူးသလားအေးအဲ့ဒီလိုရည်ရွယ်ချက်နဲ့လှုပ်တာပါတယ်လို့တော့မပြောလို့ပါဘူးခီးသွားတဲ့သူကစားစရာရိတ်ကယူသွားချင်တာတဘာဝကြပါတယ်နောက်ဘဝမှာစင်စင်ရဲရဲနေရထိုင်ရမှာကြောက်ကြတာကိုဒါပေမဲ့တချို့လူတွေမှာအဲ့ဒီလိုစိုးရိမ်စိတ်တောင့်ကြစိတ်မရှိဘူးသူတို့လိုချင်တာလွတ်လပ်တဲ့စိတ်ပဲသူတို့ကုသိုလ်ကောင်းမှုလုပ်တဲ့အခါကို့ဘို့ထုတ်ပန်းအောင်ဆိုတဲ့အတွေးကိုမတွေးမိတော့ဘူးခေါင်းနာကိုလှုပ်ရတာပျော်တဲ့စိတ်နဲ့လှုပ်လိုက်တယ်လှုပ်ပြီးရင်လည်းစိတ်ချမ်းသာတယ်အဲ့ဒါကိုပုဒ္ဒစာကီလွတ်လွတ်ကျွတ်ကျွတ်စွန့်ကျင်ပေးခြင်းလို့ခေါ်တဲ့မုဒ္ဒဆိုတဲ့ပါဠိစကားလုံးနဲ့ဝိမုဒ္ဒဆိုတဲ့စကားလုံးအဓိပ္ပာယ်အတူတူပဲလွတ်လပ်ခြင်းဆိုတဲ့အဓိပ္ပာယ်ရှိတယ်ကုသလောဓမ္မောအကုသလတဓမ္မတာအာရမဏပိစေနာပိစေယောကုသိုလ်တရားသည်အကုသိုလ်တရားအားအာယုံအဖြစ်ဖြင့်အကျိုးပြု၏ကိုကသဘောထားမှန်မှန်ရင်ကုသိုလ်ကိုအာယုံပြုပြီးအကုသိုလ်ဖြစ်တတ်တယ်ငါအကုသိုလ်ဆိုပြီးဇွဲလန့်မှုဖြစ်တယ်ငါအလူကသူ့အလူထက်သာတယ်ဆိုတဲ့အတွေးမျိုးဖြင့်မာနဖြစ်တယ်ကုသိုလ်ကိုအာယုံပြုပြီးတော့အကုသိုလ်စိတ်ဖြစ်တယ်ဒီလိုစိတ်ထားမျိုးဖြစ်လာတာဟာအတ္တဆွဲနေသွားတာလို့ဆိုရမယ်ငါရမငါပေးမယ်ဆိုတဲ့စိတ်နေသွားပြီးတော့ကောင်းတာလှုပ်တင်တာကိုလှုပ်လိုက်ခြင်းနဲ့စိတ်ပဲဖြစ်နေတယ်။ကိုရမှာမရမှာမစိုးရင်တော့ဘူး။ကုသိုလ်ရတာနည်းမလားများမလားဆိုတာမစဉ်းစားမိတော့ဘူး။အစတထောင်ကျိုးပေးတယ်အစတထိန်ကျိုးပေးတယ်ဆိုတာတွေကိုလည်းမတွေးမိတော့ဘူး။လိုတဲ့နေရာမှာကိုပေးနိုင်တာကိုလွတ်လပ်တဲ့စိတ်နဲ့ပေးလိုက်တယ်။လောဘနေသွားတာလည်းပါမယ်ထင်တယ်။ကိုပေးလိုက်လို့သူရတာကိုဝန်တာနိုင်တဲ့မုဒိတာစိတ်ဖြစ်တာပိုပြီးအားကောင်းလာတယ်လို့လည်းဆိုနိုင်တယ်။အကျိုးကိုမမျောဘဲလှုပ်တင်တာကိုလှုပ်တတ်တဲ့အလေအကျေများလာတဲ့အခါကိုယ်စိတ်ကပိုးပြီးလွတ်လပ်လာတာကိုတွေ့ရမယ်။ပေးတာလှူတာတမျိုးတည်းမဟုတ်ပါဘူး။အခြားကိစ္စတွေမှာလည်းဒီလိုပဲလွတ်လပ်တဲ့စိတ်နဲ့လှုပ်ပါ။ပြောတာဆိုတာမှာလည်းကိုယ့်ကိုထင်ကြီးစေခြင်းနဲ့စိတ်နဲ့မပြောမိဖို့တတိထားရမယ်။လွတ်လပ်တဲ့စိတ်နဲ့ပြောတဲ့စကားကိုပြောလိုက်ဖို့ပဲ။ကိုပြောတာကိုယုံသည်ဖြစ်စေမယုံသည်ဖြစ်စေအဲ့ဒါကိုနဲ့မဆိုင်ဘူး။မှန်တာအကျိုးရှိတာကိုပြောလိုက်ဖို့ပဲလိုတယ်။လွတ်လပ်တဲ့စိတ်ကိုရနိုင်သလားမွေးယူတဲ့နယ်လို့ဖုန်းကြီးတော့ယူစားတယ်ဒီလိုမွေးယူတယ်ဆိုတာလဲကိုယ်စိတ်ကိုကိုသိနိုင်မှရမယ်မဟုတ်ရင်တော့ကိုယ့်ကိုယ်ကိုလှည့်စားနေမိအောင်မယ်ကိုယ်စိတ်ကကိုကျိုးကိုမျောလင့်သလားမမျောလင့်ဘူးလားဆိုတာကိုတိတိကျကျသိနိုင်ဖို့ဟာကိုယ်စိတ်ကိုကိုရိုးရိုးသားသားတတိရှိရှိကြည့်နိုင်မှရမယ်ငါကကိုကျိုးကိုမမျောပါဘူးဆိုတော့ဂုံကိုလိုချင်နေရင်တော့မလွတ်လပ်တော့ဘူးအမှန်ကိုသိရမှာကတာဝန်တစ်ခုအမှန်ကိုသိရမှာတာဝန်တစ်ခုလို့ဆိုရင်မသိတာဟာတာဝန်မကျေလို့ပြစ်မှုတစ်ခုကိုကျူးလွန်တာပဲလူသားရဲ့သဘာဝမှာအမှန်ကိုသိရမယ့်သဘာဝရှိနေပါတယ်ဒါကြောင့်လူသားတွေကအမှန်ကိုသိဖို့စွန့်စွန့်စားစားလှုပ်ခဲ့ကြတယ်စမ်းသပ်မှုတွေမျိုးမျိုးကိုလှုပ်ခဲ့ကြတယ်နေရာဒေသအနှံ့ကိုရောက်အောင်သွားတယ်လဟိုတောင်ရောက်ခဲ့ပြီအမှန်ကိုသိအောင်လှုပ်ပြီးတော့ကိုယ့်ဟာကိုသိုံနဲ့မကျေနပ်နိုင်ဘူးအများကိုသိအောင်အစွမ်းကိုစူးစမ်းခဲ့ကြတယ်မြတ်စွာဘုရားလည်းအမှန်ကိုသိအောင်ခက်ခဲတွေဒုက္ခတွေကိုသိခံပြီးစူးစမ်းခဲ့တယ်အမှန်ကိုသိရတဲ့အခါတကူတဲ့ဂျီနဲ့မနေဘဲနဲ့အများသိဖို့ကိုတသက်လုံးစူးစမ်းတယ်ဘုဒ္ဓဘောဓိယံကိုတိုင်သိ၍အများကိုသိစေမည်ကိုကတကယ်သိမှသူများကိုပြောနိုင်မယ်ကိုကမှန်တာကိုမသိရင်မပြောနိုင်ဘူးမသိတာကိုကမလွတ်လပ်မှုတစ်မျိုးလိုခံစားရတယ်အမောင်ထဲမှာရောက်နေတယ်အမောင်တို့ထဲမှာပြိမိနေတယ်မသိတာခံရခက်တယ်
မသိတာကိုကဒုက္ခတစ်မျိုးလို့ခံစားရတယ်။သိရရင်အဲ့ဒီဒုက္ခကနေလွတ်လပ်သွားတယ်။အဲ့ဒါကြောင့်ဖုန်းကြီးကတော့အဝိဇ္ဇာဟာဒုက္ခရဲ့အကြောင်းလို့ဆိုပေမဲ့အဝိဇ္ဇာကိုပဲဒုက္ခလို့မြင်တယ်။ဝိဇ္ဇာအပံကိုသိခြင်းကအလင်းရောင်နဲ့တူတယ်။အလင်းရောင်ကိုပဲချမ်းသာခြင်းတစ်မျိုးလို့ခံစားရတယ်။ဒါကြောင့်ဝိဇ္ဇာအမှန်ကိုသိခြင်းဟာချမ်းသာတစ်မျိုးလို့ဆိုခြင်းနဲ့လွတ်လပ်မှုတစ်မျိုးလည်းဖြစ်တယ်။ဖုန်းကြီးကိုယ်တိုင်တသက်လုံးသိဖို့လောက်လာခဲ့တယ်။သိရတာဘယ်လောက်ကြိုးများတယ်လဲအဆင်ပြေတယ်လဲဆိုတာကိုတွေ့ပါပဲ။ကုဋေညာမထေရသောတာပတိမတ်ရတော့မြတ်စွာဘုရားကအညာတိကုဋေညောအညာတိကုဋေညောကုဋေညာတိသွားပြီကုဋေညာတိသွားပြီလို့အဲ့ဒါလို့နှစ်ခါဆင့်ပြီးပြောတယ်။ဘာဖြစ်လို့နှစ်ခါဆင့်ပြီးပြောတာလဲဆိုတော့ဝင့်တာလို့ပါ။ဟုတ်တယ်။မြတ်စွာဘုရားကတစ္ဆာလေးပါတရားကိုယ်တော်တိုင်တည်တော်မူတော့ပြောချင်လို့ခရီးအဝေးကြီးကိုသွားပြီးပင်စဝက်ကြီးလို့ခေါ်တဲ့၅ပါးအုပ်စုရဟန်းတော်တွေကိုတရားဦးဟောတော်မူတယ်။ပရမအုံဆုံးကိုညညာမထေကြီးတစ္ဆာလေးပါအမှန်တရားကိုသိသွားတော့မြတ်စွာဘုရားဝင့်မြဝင့်တာနဲ့အညာတိကိုညညာအညာတိကိုညညာလို့ကိုညညာတည်သွားပြီကိုညညာတည်သွားပြီလို့အဲ့ဒါလို့နှစ်ခါဆင့်ပြီးပြောတယ်။အမှန်ကိုလူသားတူတည်သွားတာဝင့်တာစရာကောင်းတယ်။လူသားမှပဲအမှန်ကိုသိနိုင်တယ်။အမှန်ကိုသိနိုင်တယ်ဆိုတော့အင်တန်အဆင့်မြင့်တဲ့အခြင်းဖြစ်ပါတယ်။အမားကိုအမန်းလို့ထင်နေကြတာပဲလောက်များတယ်လေအမားကိုအမန်းလို့ထင်ပြီးမလုံတင်တာတွေကိုလုံနေကြတယ်မဖြစ်တင်ဘဲနဲ့ဒုက္ခတွေဖြစ်နေကြတယ်တဘာဝဒုက္ခထက်လူလုံတဲ့ဒုက္ခကပိုကြီးနေပါတယ်အမန်းကိုတိသွားရင်မလုံတင်တာကိုမလုံတော့ရင်ဒုက္ခနဲ့သွားမယ်စိတ်ယောဂါတွေကလည်းအတိအမြင်မားလို့သဘောထားမားလို့ဖြစ်ရတာများတယ်ဒါကြောင့်ဘယ်လိုကိစ္စနဲ့ပတ်သက်ပြီးတော့ဖြစ်ဖြစ်အမန်းကိုတိအောင်လုပ်ရမယ်ကျမ်းမာရေးနဲ့ပတ်သက်ပြီးတော့လည်းအမှန်ကိုသိအောင်လုပ်ရတယ်။ကျမ်းမာအောင်နေတဲ့စားတတ်ရမယ်။ဆရာဝန်တွေကအဲ့ဒါလုပ်တာပဲ။အဲ့ဒါကိုသူတို့လုပ်ချင်လို့ဆရာဝန်ဖြစ်အောင်ကျမ်းမာရေးစေပညာကိုသင်တာ။တရားအားထုတ်တာလည်းအမှန်ကိုသိချင်လို့ပဲ။အမှန်ကိုသိပြီးစိတ်ချမ်းသာချင်လို့စိတ်လွတ်လပ်ချင်လို့အမှန်ကိုမသိပဲစိတ်ချမ်းသာမှုစိတ်ကိုမရနိုင်ဘူး။စိတ်လွတ်လပ်မှုစိတ်ကိုလည်းမရနိုင်ဘူး။သိနိုင်ရင်နဲ့သိအောင်မလုပ်ရင်တာဝန်မကျေဘူးအပြစ်ရှိနေပါတယ်။လူတိုင်းသူသိနိုင်သလောက်အမှန်ကိုသိရင်ပိုပြီးအဆင်ပြေတဲ့လောကကြီးဖြစ်လာမယ်။ကိုသိတာဟာကိုတယောက်တည်းအကျိုးရှိတာမဟုတ်ဘူး။အများလည်းအကျိုးရှိတယ်။ဖုန်းကြီးသိတာကိုဒကာကြီးတို့ကိုပြောပြတယ်။ဒကာကြီးတို့သိတာကိုဖုန်းကြီးကိုပြောပြတယ်။သိချင်းဖလဲရတယ်။ပြောစရာကောင်းတယ်အကျိုးများတယ်။ရိုးစုံဥမာပြောရရင်လမ်းသွားရင်လမ်းမသိတော့လို့ဒုက္ခရောက်ပင်ပန်းနေတဲ့သူကမသိလို့လမ်းမင်းရင်မိခံရတဲ့သူကမသိဘူးလို့ပြန်ဖြေလမ်းပြောင်းနေတဲ့သူဘလို့ခံစားရမလဲ။မောသားမှာပေါ့။အာဂိုတကြီးနဲ့မေးတာမသိဘူးလို့ဆိုတော့အာရွာသွားမယ်။နောက်တယောက်ကိုတွေးလို့မိတဲ့ကတိတယ်လို့ပြောရင်ဘယ်လိုခံစားရမလဲ။ဝန်တာသွားမယ်၊တိတ်ပြောသွားမယ်။ဟုတ်တယ်။တိတဲ့သူကိုအာဂိုတကြီးနဲ့လမ်းကိုတိတိကျကျမေးမယ်၊မှတ်မယ်။တကယ်သွားမဲ့သူကတကယ်မှတ်မယ်။ပြောရတဲ့သူကလည်းတကယ်တိချင်တဲ့သူကိုပြောပြရလို့တိတိကျကျတိတိကျကျပြောပြမယ်။လမ်းကိုတိသွားလို့ဆက်ပြီးသွားတဲ့သူကလိုရာခီးကိုရောက်လို့အဆင်ပြေသွားမယ်။လမ်းကိုပြောပြတဲ့သူကိုလည်းတတိယတိုင်းကျေးဇူးတင်နေမယ်။ဒါကိုတွေ့ပဲ။ကိုယ်ပတ်ဝန်းကျင်အတိုင်းဝိုင်းမှာဖြစ်နေတာတွေကိုလည်းသိအောင်လုပ်ရမယ်။ကိုယ်နဲ့မဆိုင်တယ်လို့မနေရဘူး။ကိုယ်နဲ့မဆိုင်တယ်လို့နေတဲ့သူကအပြစ်ရှိတယ်။မတရားမှုတွေလှည့်စားမှုတွေကိုသိအောင်လုပ်ရမယ်။တစ်ခါအလိန်ခံရရင်လိန်တဲ့သူအပြစ်။နှစ်ခါအလိန်ခံရရင်ခံရတဲ့သူအပြစ်။အမားတွေဟာအမားကိုအမားလို့မသိတဲ့သူတယောက်ကနေတယောက်စီကိုလက်ဆင့်ခံပြီးသွားနေတယ်။အမားကိုအမားလို့သိတဲ့သူစီကိုရောက်တဲ့အခါအဲ့ဒီအမဟာခရီးအဆုံးကိုရောက်သွားတယ်။ရှေ့ဆက်သွားလို့မရတော့ဘူး။မားတွေအားလုံးဟာကိုယ်စီမှာလမ်းဆုံးရမယ်။ကိုကအဲ့ဒီအမကိုလက်ဆင့်မကမ်းဘူး။အမကိုလက်ဆင့်ကမ်းလိုက်တာဟာယောဂါတစ်မျိုးကိုကူးဆက်အောင်လုပ်လိုက်တာနဲ့အတူတူပဲ။ယောဂါကူးအောင်လုပ်တာဟာအပြည့်ရှိတယ်လို့အမကိုလက်ဆင့်ကမ်းတာဟာအပြည့်ရှိပါတယ်။မယုံတဲ့နာကိုကိုကယုံနေရင်ကိုကိုလေးစားတဲ့သူကကိုယုံနာကိုလိုက်ယုံနိုင်မယ်။ဒါကြောင့်တန်တရာကြီးတာဟာယောဂါမကူအောင်တည်တည်ချာချာတန့်ရှင်းရေလောက်တာနဲ့တူပါတယ်။ဟုတ်ရဲ့လားမှန်ရဲ့လားဆိုတာကိုအကြိမ်ကြိမ်စစ်ဆေးတဲ့ Ignorance is a crime အမှန်ကိုသိနိုင်ရင်နဲ့မသိအောင်နေတာဟာတာဝန်မကျေတာအပြစ်ရှိပါတယ်။အထူးသဖြင့်အရေးကြီးတဲ့ကိစ္စမှမသိတာပိုပြီးအပြစ်ရှိပါတယ်။အရာရာတိုင်းနဲ့ပတ်သက်ပြီးတော့အမှန်နဲ့အမှားဆိုပြီးနှစ်မျိုးရှိပါတယ်။အမှန်ကိုသိမှအဆင်ပြေမယ်။သာဓုသာဓုသာဓုကျမ်းမာချမ်းသာ၍ဘေးပြာဝေးကွာကြပါစေရှင်။နောက်တစ်ပိုင်းကိုဆက်လက်တင်ဆက်မှာဖြစ်ပါရဲ့ရှင်။ကျေးဇူးတင်ပါတယ်ရှင်။ကျမတို့တာပါ